Hello, my mingla ba. Big Boss ani choose lai baare kya. Dini maro along the time be the so the super be grand final. Kya bhi chhipe chhipa hai, no? Now so ni chhipa hai, no? Kuch no video log le thi ya. Film trad thi, no? Badu yaalam film trad thi. Time anoni mus ya video le, no? Chana team bhi chhino. Yeh zono lai chhipa hai. Okay, chana us gham yaalam pure abe, no? Anoni mus champion ya video le go. Chana uta chhipa hai chila, no? Happy lai, no? Okay, bye. Bye. Okay, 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 So we just take on hold. Yeah.
明天是马片妹ချင်းလေးရတော့ရမ်းကောင်းတယ်နော်ကိုမုံကြီးထားတဲ့ချင်းဖြစ်ပါတယ်အာဒီဆိုတဲ့ခါမှာတော့ဒီ anonymous ကသူ Sony ချတန်စင်ပုံစံမဟုတ်ဘူးနော်အာဒါပေမဲ့လည်းသူအကောင်းဆုံးစူးစမ်းပြီးတည်ဆူသွားတယ်ပေါ့နော်ဟုတ်ပြီကျွန်တော်တို့ဒီဒိုင်နီရဲ့ဘယ်လိုမျိုးပေါ့နော်အကြံပြုစကားရှိလဲဆိုတော့ကျွန်တော်တစ်ချက်နားထောင်ကြည့်လိုက်အောင်နော်ဒေးရေးပြိုင်ပွဲဝင်မုံကြီးနဲ့ဒေးဆူပြိုင်ပွဲဝင် anonymous တို့ရဲ့ရှင်ပြိုင်မှုပြီးမှာဆိုတော့သုံးသက်ချက်တွေကိုကိုဝေကြီးနဲ့စကြပါရခင်ဗျာမင်္ဂလာပါမင်္ဂလာပါ။မင်္ဂလာပါခင်ဗျာ။ပထမဆုံးရေးတဲ့ကိုမိုးကြီးပါနော်။ဒီချင်းကဒါဟိုညီတွေအတွက်တည်ပြီးရေးရလား။ဒါမှမဟုတ်အရင်ကရှိပြီးသားလား။ဒါမှမဟုတ်ဒီပြိုင်ပွဲပြိုင်နေနဲ့ရေးတာလား။အရင်ကလည်းရှိပြီးသားလို့ပြောလို့ရပါတယ်။အော်။ဟုတ်ကဲ့။အရင်ကလည်းရှိပြီးသားပါ။အော်။ဒီတပုတ်ပဲပြလိုက်တာ။သူကဒီတပုတ်ကြိုက်တာလား။ဒါမှမဟုတ် trace လောက်ရသေးလား။တိတ်လို့ကြာတော့မလုပ်ပါဘူး။သူသူနဲ့လိုက်မဲ့ပုံစံမျိုးကိုသူပြကြည့်လိုက်တဲ့သူတို့ကိုယ်တိုင်လည်းညီလေးနော်နီမတ်ကလည်းသူကိုယ်တိုင်လည်းကြိုက်တယ်ဆိုတော့ဒီတစ်ချင်းလေးကျွေးဖြစ်သွားတာ။ဟုတ်ကဲ့ဟုတ်ကဲ့။ဒီတဘောပဲပြတာပေါ့ပြ။ဟုတ်ပြတာဒီတဘောတည်းပဲပြ။တစ်ချင်းလေးက slow rock ပုံစံမျိုးလေးနော်။ပထမကိုမိုးပြောတဲ့အချိန်မှာက slow rock ပုံစံလို့ပြောပေမဲ့အချိန်မှကြာတော့လေ black and white နဲ့တွားတဲ့အခါကျတော့မဟုတ်တော့ဘူးလို့ထင်တာပေါ့နော်။ဒါပေမဲ့လို့အနောက်မှာမှဆွဲခေါ်သွားတဲ့ပုံစံမျိုးလေးဆိုတော့ slow rock ထဲမှာပဲပြောရမှာပေါ့နော်။အဲ့တော့တစ်ချင်းကတော့ဟိုအချင်းရဲ့သူပေါင်ထဲမှာရှိတယ်အကုန်လုံးဟိုကုမိုးကြီးရေးနေကြအတိုင်းလေးပဲပေါ့နော်ရှိတယ်ဒါပေမဲ့ကုမိုးကြီးရေးနေကြအရင်တော့ရေးနေကြထပ်တော့ဒီတစ်ပုတ်ကတော့ကွဲသွားတာပေါ့နော်ကျွန်တော်မှန်းထားတာကတော့တစ်မျိုးရှိတာပေါ့နော်ဒါပေမဲ့လို့ဒါလည်းဟိုကိုမမျော်မှန်းထားပဲနဲ့နားထောင်လိုက်တဲ့ကုမိုးကြီးရဲ့ဒါရက်တတစ်မျိုးပေါ့နော်အကုမိုးကြီးကကုမိုးကြီးရော်ကာနော်ဟုတ်တယ်ဟာရော်ကာသွေးရတော့ဒါပါပြီးသားပဲဆိုတော့ဒါနောက်ဆုံး final မှာလုံးဝသိကြီးလက်ရှိရေးချလိုက်တဲ့သဘောမှရှိโอเคတစ်ချင်းလေးသဘောကျပါတယ်ဒါပေမဲ့ဒီတစ်ချင်းလေးကနည်းနည်းသေးကျွန်တော်အနေနဲ့ဆိုလို့ချင်း rage နည်းနည်းဟိုညီလေးနဲ့ဆိုလို့ချင်းနည်းနည်းကြဲတဲ့နေရာမှာပါတယ်လို့မျိုးလေးခံစားရပါတော့သူ vocal range နဲ့ဆိုလို့ချင်းဘာလို့လဲဆိုတော့အရှိမကြာပြီးတော့ဟိုအနောက်မှာနည်းနည်းလေးတက်နေတဲ့ပုံစံမျိုးလေးဖြစ်နေရပါတော့အဲအဲ့တော့အဲ့လေးတော့မြင်တယ်ဒါပေမဲ့တဘောလုံးခြုံကြည့်လိုက်လို့ချင်းတော့သဘောကျပါတယ်နော်ကျေးဇူးများတယ်ပါကျေးဇူးပါโอเคညီလေး anonymous ညီလေးဒီနေ့ဆိုတာအားရလားဘယ်လိုခံစားရလဲအားရပါတယ်ခင်ဗျကြောက်စိတ်တွေပါဖြစ်သေးတယ်မဖြစ်ပါဘူးโอเคဒီတစ်ချင်းလေးရဲ့တစ်ချင်းလေးပြတဲ့အချိန်မှာညီလေးနေနဲ့ဘယ်လိုမျိုးခံစားရလဲဆိုကိုစုံနိုင်မယ်ထင်လားပြီးတော့ဒီချင်းကဒီချင်းအမျိုးသားမျိုးစုဘူးတဲ့ထင်လားဘယ်လိုမျိုးခံစားရလဲဒီတစ်ချင်းလေးပုံမှာဟုတ်ကဲ့ကြိုက်ပါတယ်ကိုမုံကြီးရဲ့ချင်းလေးအစားရောကြိုက်ပါတယ်ဒီချင်းလေးကခုနကအခုပြောခဲ့တဲ့လိုမျိုးပဲဆက်ဆက်အဝင်ချင်းလေးမှာညီလေးတို့ကနည်းနည်းလေးကြားနေရောနော်ကြားနေရဆိုတာလဲမကြားလို့မရဘူးအနောက်မှာအပြန်ဆယ်ယူပေးဆိုတဲ့နေရာလေးတစ်ချက်မှာညီလေးတော့ကံပြောင်းပါမယ်တင်လိုက်လို့ချင်းเนาะအဲ့တော့အဲ့တည်းကမလို့ကြာပြီးသားဆိုတော့အခုသဘောပေါက်တယ်ဒါပေမဲ့အပြန်ဆယ်ယူပေးဆိုတဲ့နေရာလေးမှာနည်းနည်းလေးဒီအတန်လေးနည်းနည်းလေးနားကျင်သလိုမျိုးလေးတွေ့ရတယ်ကျွန်တော်ကတော့ညီလေးမှုနဲ့ကအဲ့လိုဆက်ဆက်ဝင်ချင်းနေရာပြောစရာတော့မလိုပါဘူးတော်တော်လေးဟိုအဆင်ပြေပါတယ်เนาะအဲ့လိုမျိုးလေးအတက်နဲ့အကြလေးမှာနည်းနည်းလေးနည်းနည်းလေးခါကျင်သလိုမျိုးလေးနည်းနည်းဖြစ်နေအဲ့လိုမြင်ပါတယ်ဒါပေမဲ့အားလုံးချုပ်ကြည့်တိုင်းတော့အဆင်ပြေပါတယ်เนาะအမှန်များကြီးရပါစေမျိုးလုံးကျေးဇူးပါဟုတ်ကဲ့ပါကိုဝေးကြီးကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့ဒီစောင်းနဲ့မင်းဆိုတဲ့ခြင်းလေးပေါ်မှာမချောစုရဲ့သုံးသက်ချက်လေးကြားချင်ပါတယ်ခင်ဗျာမင်္ဂလာပါမင်္ဂလာပါမောင်ကြီးကိုအရင်ပြောချင်ပါတယ်ဒီရာသီဥတုအမှန်တကယ်တော့စောင်းကိုကြိုနေပြီပေါ့နော်အဲ့တော့ကျေးဇူးတင်တယ်နောက်တစ်ခုကanonymous ကိုဒီခြင်းကိုပြလိုက်တော့အဲ့တော့ anonymous ဆိုတာကိုရောမွေးရည်နဲ့သဘောကျလားကြိုက်လားဟုတ်ကြိုက်ပါတယ်လိုက်မယ်လို့ထင်တာဟုတ်လိုက်မယ်လို့ထင်လို့ကျွန်တော်ကိုယ်တိုင်လည်းရွေးပေးခဲ့တယ်သူကိုယ်တိုင်လည်းအပုံစံလေးသူပုံစံလေးတဲ့ဟိုရောင်းစုမယ်ဆိုတဲ့ရွေးချယ်လေးသူကပြောပြတော့သူလည်းကြိုက်တယ်ဆိုတော့နှုတ်နှစ်ဖက်ဟိုအကြိုက်ချင်းတူတော့ရွေးဖြစ်သွားတာပိုများပါတယ်ဟုတ်တာရောဒီချင်းဒီနေ့ဆိုရတာကျင်းနေရလားဗျဟုတ်ကျင်းနေပါတယ်ခင်ဗျာကျင်းနေပါလေခင်ဗျာ anonymous ကိုပြောတာကျင်းနေလားဟုတ်ကျင်းနေပါလေဒါဒီနေ့ဟို anonymous ကိုတေချာနားထောင်ကြည့်တဲ့ခါကျတော့လေ
နည်းနည်းဒါဒီနေ့ဆိုတာကိုယ်ပိုင်ဟန်ရှိတယ်နောက်တချင်းဆိုရင်ဒါအရင်ဆန်ဆန်ဆိုတတ်တယ်အာခရရိုင်းလေးပေါ့နော်အဲချို့ဖို့လည်းကောင်းပါတယ်ဒါကို့စတိုင်ဆိုတော့လေဒါပေမဲ့အာဒီချက်ဆိုတော့ဒါကိုပြောချင်တာအနောက်မှာ ending လေးတွေမှာဒါသူကြီးထားရမှာပေါ့နော်တချင်းလေးရလဲဒါဘယ်လိုပဲပြောပြောပါဒါဒီအာဒီအချိန်ကာလလေးအတွင်းမှာဟိုတေးဆရာမှုန်ကြီးနဲ့တိုင်ပင်ပြီးတော့တာဒီသင်းကိုအကောင်းဆုံးကြိုးစားပြီးဆိုသွားတယ်အန်ဒီကတော့တာကို congratulation လို့ပြောချင်တဲ့ဂုဏ်ယူတယ်ပြီးတော့အာဒါပေမဲ့အဲ့ဒီ ending ကလေးမှာတော့နည်းနည်းကလေးဒါဟိုသတိထားရင်ပို့ပြီးတော့လှပမဲလို့ယုံကြည်တယ်ပေါ့နော်အဲ့တော့အဲ့ဒါလေးဆိုရင်တော့ပို့ပြီးအဆင်ပြေလိမ့်မယ်ဒီ ending လေးမှာအဲ့ဒီနားထောင်ရတာနည်းနည်းလေးအဲ့ဒီနောက်ဆက်ကလေးဖြစ်တယ်ပေါ့နော်ပြီးတော့အော်မော်လေးမော်ကြီးကကြတော့ဘာထင်တာဟိုမော်ကြီးရတဲ့အထက်မှာဒီတချင်ကတော့အခြေဆုံးဖြစ်မယ်ထင်တယ်အဲ့တော့တီတီမီရေနုံကလေးကတချင်လေးကိုရေးတတ်တဲ့မော်ကြီးကိုအမအများကြီးစောင့်ပြီးတော့ဘယ်လိုရင်ခုံအောင်သူရေးမလဲမသိဘူးပေါ့နော်အမနားထောင်နေဆိုတော့အခုအာကြည့်လိုက်တော့ရိုးရိုးတော့ရိုးရိုးလေးပဲတိုးတော်လည်းပဲအာအတတ်နိုင်ဆုံးဒီအကောင်းဆုံးရှင်းသွားတယ်လို့ဥမယုံကြည်ပါတယ်အာနောက် chorus လေးကိုလည်းကြိုက်တယ်အဲ့တော့နောက်ထပ်သချင်းတွေအများကြီးနားထောင်ကြပါသေးတယ်မုံကြီးရေးတဲ့သချင်းမုံကြီးကသချင်းဆိုတာလည်းမဆိုးပါဘူးเนาะဆိုတော့ Molly Nominus နဲ့မုံကြီးဆိုရရပါစေစတောင်းပေးခြင်းနဲ့เนาะပြည့်တဲ့သူနဲ့ပြည့်ပါစေโอเคမချော့စုကျေးဇူးတင်ပါတယ်ခင်ဗျာဆရာမင်းမိုးအောင်ရဲ့သုံးသက်ချက်လေးလည်းကြားကြပါတယ်ဆရာသားတို့ညီအစ်ကိုမင်္ဂလာပါမင်္ဂလာပါဆရာမင်္ဂလာပါခင်ဗျာအဲဒီနေ့တော့နည်းနည်းရှည်ရှည်လေးပြောကြရအောင်ဒီပြိုင်ပွဲတစ်ခုဆိုတာပေါ့နော်အခုကတချင်းရေးတာလည်းပြိုင်တယ်တချင်းဆိုတာလည်းပြိုင်တယ်ပြိုင်ပွဲတစ်ခုကနမူနာအဖြစ်ဗာနဲ့တူလဲဆိုတော့ဟိုဘာသာစုံဖြည့်ရတဲ့စာပေပွဲကြီးတစ်ခုလိုပဲဘာသာခုနှစ်ဘာသာရှိတယ်ဆိုရင်အဲ့ဘာသာတွေမှာအဲ့အမှတ်တရဟိုကောင်းနေဖို့လိုတာပေါ့နော်ကိုကတဘာသာနှစ်ဘာသာအကုန်လူမှတ်တွေရောက်တယ်80တွေ80တွေ90တွေဖြစ်နေတယ်ကျန်တဲ့ဘာသာတွေကလည်းအောက်မှတ်တွေတော့ကျော်နေမှဖြစ်မှာအဲ့တဘာသာနှစ်ဘာသာလောက်မှသွားပြီးတော့ကိုကအောက်မှတ်40မပြည့်လို့20လို့30လို့ဆိုရင်ကိုရဲ့ဂုဏ်လူထွက်ထားတဲ့အရာတွေရဲ့အောင်မြင်မှုတွေကအလဟတ်သက်ဖြစ်သွားတတ်တာပေါ့နော်အဲ့တော့ဒီနေ့ကပြောရလို့ရှင်တော့ဆရာစိတ်ထဲမှာတော့စိတ်မကောင်းဘူးကဖြစ်တယ်။ကိုဝေကြီးရောမချော့ဆူရောတော့စကားကိုတော့သူကပြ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 လေးတွေပြောနေတာပေါ့နော်။ဆရာစိတ်ထဲမှာပုံကြီးရဲ့ရေးခဲ့တဲ့တချင်းတွေရှေ့ရတချင်းတွေဟိုပို့ကြိုက်တယ်ဒီနေ့ final တချင်းကိုဆရာအားမရ။အဲ့လိုပဲ anonymous လည်းဆိုခဲ့တဲ့ရှေ့တွေမှာဒီတချင်းမှာအားမရဇုံဖြစ်နေတယ်။စိတ်ထဲမှာတွေးမိတာ။အော်စမီဖိုင်တော့တချင်းလေးဒါဒီ final မှာသားတို့နှစ်ယောက်ပြန်ရင်ဘယ်လိုဖြစ်မလဲလို့စိတ်ထဲမှာအဲ့လိုစိတ်ထဲမှာတွေးမိတာပါเนาะအဲ့တော့အဲ့ဒါတွေကဘာကြောင့်လဲဆိုပြီးဆရာစိတ်ထဲမှာအဖြေရှာမရဘူးအဲ့တော့တကယ်တကယ်တတ်နိုင်တယ်များစူးစမ်းကြည့်တာပါလေမဟုတ်ကြီးကကြတော့ဒါ rock တချင်းတွေအဓိကထားရေးတယ်ရေးတဲ့ခါကျ rock ချင်းတွေမှာ vocal range အကျယ်ရေးရလေးရှိတာပါเนาะအဲ့တော့အမေတချင်းလေးမှာကျတော့ rock တချင်းမဟုတ်တဲ့အတွက်ကြောင့်မလို့နည်းနည်းလေးလျှော့ပြီးရေးလိုက်ရတယ်ဒီကောင်ကျတော့တေးချာချာအကြောင်းအရာရနည်းနည်း rock ပုံစံအောင်ရေးတဲ့ခါအနေအမြင့်ကွာသွားတယ်ပါเนาะကွာသွားတာကဒီ R&B တို့ဘာလို့ဆိုရင်တော့အမျိုးသားအစိုးရတွေဆိုရင်တော့အဲ့အနေအထားလဲဆိုမယ်အမြင်ဆုံးလဲပေါ့ပေါ့ကွယ်ကွယ်လေးဆိုမယ်ပေါ့နော်ဒါပေမဲ့ pop ဆိုတဲ့ anonymous လို့လူမျိုးကြတော့ဟိုအနေမှာလဲမထိတိမရောက်တရောက်လေးတွေဟိုဖြစ်တာပေါ့နော်ဟိုအစောပိုင်းမှာတဲ့ဟိုအမှန်တော့နောက်ဆုံးနေမဟုတ်ဘူးရှေ့မှာတဲ့နေရတဲ့နေရာတွေဆိုရင် anonymous သားအနေနဲ့ဆိုရတာဟိုသားတော့အဆင်ပြေပါတယ်ပြောနေပေမဲ့အဆင်မပြေဘူးလဲခံစားရတယ်သားစိတ်ထဲမှာလဲအဲ့လိုဖြစ်မယ်လို့ထင်တယ်ဒီလားနော်ဘာလို့တစ်ခါလေကြတော့ဒီကံကြမ္မာဆိုတာလည်းခုနပြောသလိုပေါ့ဆီမီဖိုင်တယ်တော့တော့တအားတို့နှစ်ယောက်အတွဲဖက်ကအရန်ကိုညီသွားတာဟိုစိတ်ထဲမှာဟိုခုနတချင်းရဲ့ယတ္တကိုအပြည့်ဝပြီးတော့အရန်ခံစားရတာပေါ့နော်အခုကျတော့အဲ့လိုမျိုးဟိုမညီမျှတယ်လို့သွားပြီးတော့ဖြစ်သွားတယ်ပေါ့နော်မဟုတ်ကြီးရဲ့ရွေးပြလိုက်တဲ့တချင်းနဲ့တားရဲ့စုံပုံစုံနည်းနဲ့အလွဲဆုံးလို့လေလို့သွားပြီးတော့ဖြစ်တာပေါ့နော်အဲ့တော့ဟိုအဲ့အတွက်တော့ဆက်စိတ်တယ်မှာတော့တိတ်ပြီးတော့ဟိုစိတ်မကောင်းဖြစ်မိတယ်နော်အဲ့တော့ဟိုကံကြမ္မာဆိုတော့ပြောလို့မရပါဘူးเนาะအကောင်းနေလဲရပါစေလဲဆူတောင်းတယ်နှောင်းလဲပို့ပြီးလိုက်ဖက်တဲ့အလိုက်ဖက်တွေ
เอเอตื่จงจาบาสิลูกบัวมาตื่จงมาสิลูกสุดท้ายมาเลยครับเนาะเจ้าสุดเลยครับโอเคจิชิตัวละเจซุตมาเลยรอบถัดไปเปลี่ยนวินนี่เนี่ยวิดีโอไฟล์นี้ก็เลยเราทุกชื่อสิจนเปลี่ยนเลยติ้นไปต่อเนาะจิชิอัพไปจาบาโอนะพี่รอดิอภิเษกถั่วละในคาจาเนี่ยเสร็จไปแล้วเนาะจนวิดีโอนี้แทบไปแล้วติ้นไปบ่าวมั้ยเนาะอารมณ์เมกุลแลบาย